ချစ်တော်မိတ်ဆွေဘာကြောင့်ဖြစ်တာလဲဘသူကြောင့်ဖြစ်တာလဲဆိုတာလူတွေကအများအားရှာဖွေနေကြတယ်ဒီနေ့ယုံကြည်သူတယောက်ရဲ့အသက်တာမှာဖြစ်လာသမျှအရာအလုံးမှာရည်ရွယ်ချက်ရှိတယ်အချင်းနှစ်ဖြစ်လာတာမဟုတ်ဘူးအကြောင်းမဲ့ဖြစ်လာတာမဟုတ်ဘူးဖယားရဲ့အကြံစီတော်ကလည်းလွတ်သွားတဲ့အရာမရှိပါဘူးဒါကြောင့် ကျမတို့အနေနဲ့ဆင်းရဲဒုက္ခကိုကြုံတဲ့အခါမှာလည်းပဲတာရွေ့ကြီးမားတဲ့ဖယားရဲ့အကြံစီတော်ရှိတယ်ဆိုတာကိုသိမှတ်ပြီးတော့မှအဲ့ဒီဆင်းရဲဒုက္ခအแทမှပြင်လင်ဖယားကိုကိုးစားခြင်းနဲ့ယုံကြည်ခြင်းနဲ့စိတ်ပြည့်ခြင်းမရှိပဲသွာလာနိုင်မှာဖြစ်တယ်လို့ကိုယ့်ရဲ့အကောင်းဆုံးကိုဖော်ထုတ်တဲ့အရာဖြစ်တယ်။ဘာနဲ့တူလဲဆိုတော့ကျမတို့ရင်ရွေးကြံတောက်တဲ့အခါမှာလက်ဖက်ချောက်
ဖျားသခင်အသုံးပြုနိုင်တာဖြစ်တယ်ဖျားကစင်းရဲ့ဒုက္ခပေးတယ်လို့မပြောပါဘူးဖျားရတဲ့အကြောင်းရင်းကိုကျွန်မအပိုင်းနဲ့မှာပြောခဲ့ပြီးသွားပြီဒီနေ့အပိုင်း၃မှာတော့အဲ့ဒီအကြောင်းရင်းနေတည်တာနဲ့ကိုမလောက်ဘူးအရေးကြီးတာအဲ့ဒါအဓိကကြည့်ဖို့မဟုတ်ဘဲနဲ့ဘာအတွက်လဲဖျားကသာရွေ့ကြီးတဲ့အမှုဖျားရဲ့အမှုကိုထင်ရှားဖို့ဖြစ်တယ်ဆိုတာမြင်တွေ့လာတဲ့အခါမှာဘာကြောင့်လဲ
COVID-19 ဖြစ်တာအခုဆိုလို့ရှိရင်တနစ်ကျော်ပြီဒီလောက်ကြာရှိပြီအခုတတိဘယ်ဟာဆက်ဖြစ်တာလဲဘာတူကြောင်လဲမိနေရုံပဲဟိုသူကလည်းမဟုတ်ဘူးပြောလိုက်ဆိုတော့အတိအကျသိချင်တယ်ဘယ်ကဖြစ်တာလဲဘာတူကြောင်လဲဘာကြောင်လဲအခုတိရှာဖွေနေရတယ်ဒါလူရဲ့သမတာပဲလीเนาะလူကကိစ္စတခုဖြစ်လာပြီပြဿနာအခက်အခဲတခုဖြစ်လာရင်ဘယ်ဟာဆက်ဖြစ်တာလဲဘာကြောင့်လဲအဲဒီလိုရှာရတယ်ဟိုကကိုဆရာဝန်တော့ပြတယ်ဆိုလို့ရှင်လဲဆရာဝန်ကမေးတယ်ဘာကြောင့်လဲအေးမိတယ်ဘာကြောင့်လဲကောင်းကောင်းမအိတ်လို့လားမိုးမိသွားလို့လားစသည်ဖြင့်အကြောင်းရင်းရှာရတယ်ဒါလူရဲ့သမတာလူကဒါကြောင့်ဆင်းရဲဒုက္ခတွေကြုံတဲ့အခါမှာလည်းအကြောင်းရင်းတွေရှာတတ်လေရှိတယ်ဘာကြောင့်လဲဘာတူကြောင့်လဲဒီလိုပဲမေးတတ်တယ်ဒါပေမဲ့ဒီနေ့တော့ဘာကြောင့်ထက်ဘာအတွက်လဲဆိုတာပုံမေးတဲ့အရာဖြစ်တယ်ကိုတကယ်တမ်းဆင်းရဲဒုက္ခကြုံလာရတဲ့အခါမှာဖြစ်တတ်တာကတော့ဘာတူကြောင့်လဲဘာကြောင့်လဲအဲဒီလိုဟာတွေစဉ်းစားတတ်တယ်တကယ်တော့ပို့ပြီးတော့မှမင်းရမယ်မေးခွန်းစဉ်းစားရမယ်အရာစဉ်းစားတဲ့အရာကတော့ဘာတူကြောင့်ဘာကြောင့်ဆိုတာထက်လေဘာအတွက်လဲဆိုတာမေးလို့ရှင်ပုံမှန်လိမ့်မယ်လို့ဘာကြောင့်လဲဆိုတော့ဖရာသခင်ကလောကမှာဆင်းရဲဒုက္ခကြုံရမယ်ပြောထားတယ်သို့တော့အဲ့ဒီဆင်းရဲဒုက္ခတိုင်းမှာကျမတို့အတွက်ထာဝရအကျိုးရလတ်တစုံတစ်ခုပေါ်ထွက်လာဖို့ရှိတယ်ဆိုတဲ့အရာလေးပြောပြခြင်းနဲ့ဒါကြောင့်ပြီးခဲ့တဲ့အပိုင်းနှစ်မှာနော်ဆင်းရဲဒုက္ခအပိုင်းနှစ်ကအရာလေးကိုဆက်ခြင်းနဲ့ဘာကြောင့်လဲဆိုတဲ့အရာလေးဆင်းရဲဒုက္ခဖြစ်ရတဲ့အကြောင်းရင်းခုနှစ်ခုထဲကကျမတို့၅ခုကြည့်ခဲ့ပြီးသွားပြီဒီနေ့နှစ်ခုနဲ့အဲဘာအတွက်လဲဆိုတဲ့အရာလေးကိုလည်းဆက်မယ်ပေါ့နော်ဆုတောင်းရအောင်လေယေရှုခရစ်တော်ဖျားကိုရောသိယေရှုတင်နေကိုရောကိုရောရှင်ဖျားကိုရောကအရာအလုံးကိုတတ်နိုင်တဲ့ဖျားအင်မတန်ကြီးမြတ်တော်မူတဲ့ဖျားအအောဝယ်ကောင်းတဲ့ဖျားဖြစ်ပါတယ်ထိုမြတ်ကြီးမြတ်တော်မူလက်နဲ့ကျမတို့ကိုဒီလောကမှာဆင်းရဲဒုက္ခချင်းခံဖို့အခွင့်ပေးရတဲ့အခါမျိုးတွေရှိပါတယ်ဘာကြောင့်လဲဆိုတော့ကိုရောကတာ၍ကြီးမားတဲ့အကျံစီရှိသောကြောင့်ဖြစ်တယ်ကျမတို့ညံမျက်စိကိုဖွန်းလျက်ကိုရောကိုတာ၍မြင်တွေ့နိုင်ဖို့အကြောင်းဖြစ်ပါစေယေရှုခရစ်တော်နာမ၌ဆုတောင်းပါ၏အာမင်ဆိုတော့ကျမပြီးခဲ့တဲ့အပတ်ကအရာလေးဆက်ချင်ပါတယ်ဆိုတော့ဆင်းရဲဒုက္ခကိုကြုံရတဲ့အကြောင်းရင်းပေါ့နော်ကိုကြုံရတဲ့အကြောင်းရင်းပထမတစ်ခုကလောကမှာရှိနေလို့ဖြစ်တယ်ယုံကြည်သူမယုံကြည်သူအားလုံးကြုံရတယ်ဥမာယေရုရှလင်မြို့ကတန်ရှင်းသူတွေအစာငတ်မှုချင်းကိုသူတို့လည်းကြုံရတယ်ယေရုရှလင်မြို့မှာအစာငတ်မှုခြင်းဖြစ်တဲ့အခါလေသူတို့လည်းကြုံရတယ်ဆိုတော့ယုံကြည်သူမယုံကြည်သူဖြစ်အလုံးလောကမှာရှိလို့ကြုံရတဲ့အရာဖြစ်တယ်နံပါတ်1ကကိုယ့်အဖြစ်ကြောင့်ဖြစ်တယ်နံပါတ်3ကကိုယ်နဲ့ဆက်ဆိုင်တဲ့သူတစုံတူကြောင့်ဒါမှမဟုတ်သူများကြောင့်ဖြစ်တယ်နံပါတ်4ကတော့ဖခင်ရဲ့စီရင်ခြင်းဖြစ်တယ်နံပါတ်5ကတော့ဆာတန်ရဲ့ဓာတ်ရိုက်တိုက်ခိုက်မှုဖြစ်တယ်ဆိုတော့တစ်ခုနဲ့တစ်ခုကနည်းနည်းတော့ဆက်ဆက်နေတယ်ပေါ့နော်ဒီနေ့နံပါတ်6ကလေးကိုသွားလိုက်ခြင်းနဲ့သို့တော့တည်င်းကောင်းကပါလဲ
Saran yet, Tayak, Taikamugo, then Netanoha, Aumian Nambu, Yeshu Kudo, Nama, Tapantara Pede, Yeshu Kudoga, Queen Anna, Petara Pede, praise the Lord. See a duca jingali, Missue at the Dow, Mapiasi Naimo. A duca pietana, Belau Pecini Vasi, Missue at the Tapu Pietoa, Malone Naimu, Carito Naita Tineva, Yeshu Naita Tineva, Missue, Eddie see a duca jing, Jodoa Lime. ไอ้หลอกก้าวเนี่ยไอ้หลอกก้าวเนี่ยถ้าไม่ซาดามรู้จริงมึงตู้เยตู้ละ ไอ้หลอกก้าวเนี่ยไอ้หลอกก้าวเนี่ยถ้าไม่ซาดามรู้จริงมึงตู้เยตู้ละอกก็หลูฤลุตวาดออกมาตู้ปาติแท้ก็หลูฤลุตวาดออกมาตู้ละแท้ก็หลูฤลุปี้ออกมาไงแก่ก็ลุปี้ถ่าว่ากางเกงบ่ยောက်ตวาดมาตู้ไม่รู้จริงบุไอ้รอบาลุเลยไต่ไข่มั้ยดีโลกอสูเตียปิ่เรเมงโกไอ้รอตูก็โกเซียนเยทุกข์ฤปี้มั้ยปยัตนาฤปี้มั้ยญินปันนิสัจฉินฤปี้มั้ยผีนิสัจฉินฤปี้มั้ยมตยาฉินฤเนี่ยโกโกไต่ไข่เลยมั้ย ตลอดชิดตรงไม่สวยเสิมมาเปลี่ยนไล่ไปเนี่ยอ้าเมงไล่ไปเนี่ยทาวระอโจหาจีลาลูกว่าอาเมงไอ้นี่เฉยมาวันเหมี่ยวปูผิดเด้เจ้าสาเปียวทาเลยบ้าจ่องเลยสรุปจม้ารู้ด้วยอโจจีเด้เลยอาเมงจม้าตะเฉิงจ่ารอเลยละเพ่ตอกตะเกรอละเพ่สรุปดีมาร่อทีแบกลีฤฤาบ่เนาะทีแบกลีฤฤาเอ้ยทีแบกลีจม้าแท่ทาเลยพี่รอยีนุ้ยสุปูส่องน่ะบ่ ตะเกรอยีนุ้ยสุปี้ตัวจ่าตัวพี่จม้ายีนุ้ยสุส่องยินเนี่ยตะชากิสสะตะคูปอลาတော့ไอ้ห่าโลลุบไปจ่าตัวมันกว่าไม่ตะดิไม่ทามีล่ะไอ้တော့ยีนุ้ยตั้วตนตนแท้ลายတော့ฮะยีนุ้ยอ่ะตะอายปู่ราไม่หุบတော့คับปู่ปู่เล้เลยสิတော့เลยเอ้นุ้ยปี้ปู่ยုံหลอกไปสิတော့เลยสู้ปู่นี่ราไม่หุบတော့ไอ้หัวละเพ็ดชอกก็ยังไม่ถั่ว ไอ้รอบาลุอ่ะเลยไอ้อยู่ต้นพี่รอเปลี่ยนเตยอ่ะเปลี่ยนเตยพี่สู้รอมาปั๊บๆสู้รอมาไอ้สู้พี่ดาอ่าอยู่แท้อ่ะไอ้สู้พี่ดาอยู่แล้วเป็ดไม่แท้อ่ะเป็ดไม่ตอกเป็ดนักขสู้ไคหน่ามากองเลยเนาะไอ้รอไอ้คุณน่ะสู้ได้อยู่ต้นโหขั่วแท้อ่ะอยู่แล้วต้นคาเรสู้เนี่ยปั๊บๆสู้เนี่ยสู้ไคสู้รอมาขั่วกะเลได้แท้รอแล้วเพ็ดชอกกะอยู่ทั่วกองไล่ตาแล้วพี่นั่นเลยมวยกองไล่ตากองไล่ตา ละเพ็ดชอกกะยีปูปูโหลเลยยีปูร่อมาละเพ็ดชอกอนั่นเลยปิ้นพี่ถั่วละจม้ารู้เมียมาปีอ่ะโหจะมาโหตะไส้จ่อญาล่ะบ่ฮู้เนาะบ่ฮู้แต่แม้ပြောฉินน่ะดาละเพ็ดชอกเลยดาတော့ม้อชั้นบ่เนาะละเพ็ดชอกแต่มาละเพ็ดชอกละเพ็ดชอกดิเลยก็บ่ก่องไอ้ละเพ็ดชอกมวยเด้มวยนี่ดาเว้อันนั้นတော့ไม่อยากบ่เนาะอันนั้นတော့ไม่อยากมวยนี่ดาเว้ แต่แม่ดีโลว้าซะลุไม่เอาเนาะแต่แม่ละเพ็ดชอกกองๆหาตามวยดาเว้ละเพ็ดเจนนี่ตอกฉินเด้บาลุอ่ะเลยยีนุ้ยปูปูแท้อ่ะเด้บ่ปูไม่แท้หิงตูบ่ามาไม่ถั่วหรอกอย่างแล้วไม่ถั่วปูอนาแล้วไม่ถั่วอย่าตาแล้วไม่ถั่วยีนุ้ยปูปูอีแท้ไล่ตัวมาตะคาเด้ยีนุ้ยจังกองๆถั่วล่ะยีนุ้ยจังเยยีเหวเฉ็ดดีละเพ็ดกูไอ้อย่าตากองๆถั่วปูอ่ะยีนุ้ยปูปูโหลเด้ ဒုက္ခပြတနာကြီးလို့အခက်အခဲတွေကြီးလို့စိန်ခေါ်မှုတွေကြီးလို့ညင်းဆဲမှုတွေကြီးလို့စိတ်မပြတ်လိုက်ပါနဲ့ရေပူပူကကိုယ့်ရဲ့အကောင်းဆုံးထွက်ဖို့အတွက်ဖြစ်တယ်ပရိသတ်လို့ဘုရားသခင်ကတစားအဖြစ်သုံးထားတာပဲဖြစ်တယ်အဲ့ဒီစိန်ရဲ့ဒုက္ခတွေပြတနာကတစားပဲကိုယ့်ရဲ့အကောင်းဆုံးတွေထွက်ပေါ်လာဖို့ဘုရားသုံးနေတဲ့တစားပလာပဲဖြစ်ပါတယ်လို့ဘုရားစီကလာတယ်လို့မပြောပါဘူးအထူးသဖြင့်
ဲ့ဒီအထဲမှာ
ဖယားကကိုနဲ့အတူရှိပြီဖယားဘလောက်တတ်နိုင်တယ်လဲဆိုတဲ့အရာကိုထင်ရှားစေမှာဖြစ်တယ်။တင်နဲ့ကျွန်ုပ်ရဲ့အကောင်းဆုံးကိုထွက်ပေါ်လာစေမှာဖြစ်တယ်လို့ဟာလေလုယာ။ဒါကြောင့်ဧဝံဂေလိတရားကြောင့်ဖြောက်မှတ်ခြင်းတရားကြောင့်ညင်းဆဲခြင်းတွေဆင်းရဲဒုက္ခတွေကြုံရတဲ့အခါမှာဝမ်းမြောက်ခြင်းတသက်ဖြစ်တယ်လို့တမန်ကျမ်းစာကတော့ပြောထားပါတယ်။ဝမ်းမြောက်ပါတဲ့။ဘာကြောင့်လဲဆိုတော့ယေရှုခရစ်တော်ရဲ့လဝါးကားတိုင်းကိုလေကျမကြည့်တဲ့အခါကျမအခက်ခဲတွေကြုံတဲ့အခါပေါ့နော်ကားတိုင်းကိုပို့ပြီးနားလည်လာတယ်ကျမဆင်းရဲဒုက္ခတွေကြုံတဲ့အခါကားတိုင်းကိုနားလည်လာတယ်အထူးသဖြင့်ဟိုတလောကကျမဒီအနာယောဂဖြစ်တဲ့အခါပေါ့နော်အစိုးကဆင်းနေဘာမှမတွေ့ဘူးတဲ့ဘာယောဂမှမတွေ့ဘူးတဲ့ဘာယောဂမှမတွေ့ဘူးကောင်းသွားပြီဆိုပြီးဆင်းလာတယ်ကောင်းတော့ကောင်းပါတယ်ဒါပေမဲ့မကောင်းဟာလူကနေလို့မကောင်းစစ်လိုက်တာလဲတဘုံကြီးဘာမှမတွေ့ဘူးဖျားကြီးစုတော့ပြဘာမှမတွေ့ဘူးဒါပေမဲ့တခုပြီးတခုနောက်ထပ်ဖြစ်အီနဲ့ဆင်းရဲဒုက္ခအနာယောဂရတယ်မကောင်းတော့လုံးလုံးကြီးကောင်းနေဆိုတာမရှိဘူးဒါပေမဲ့အဲ့ဒီအထင်းမှဘာကိုကောင်းကောင်းနားလည်လိုက်ရလဲဆိုတော့လဝါကားတိုင်းဆိုတာကိုနားလည်လိုက်တယ်လဝါကားတိုင်းဘလောက်ထိခက်မလဲကိုကြုံရတာပါကွာလေနဲ့နဲ့လေးပဲရှိသေးတယ်။လဝါကားတိုင်းဘလောက်တောင်မှဆင်းရဲဒုက္ခဘလောက်ကြီးမလဲ။ယေရှုကိုယ်ကိုဘလောက်ချစ်တယ်လဲ။အဲ့ဒီကားတိုင်းဘလောက်ထိတန်ဖိုးကြီးတယ်လဲဆိုတော့ဆင်းရဲဒုက္ခကြုံတော့မှလဝါကားတိုင်းကိုပိုးပြီးမြတ်နိုးလာတယ်ဗျာ။ဒါကျမရဲ့အသိဉာဏ်ပြောပြတာပါ။အဲ့ဒါကိုပြောပြတာ။ဆိုတော့ဒီမှာလေအိမုန်ဂိလိတရားကြောင့်ကြုံရတဲ့အခါမှာစိတ်ပျက်စရာအကြောင်းမရှိဘူး။ဝမ်းမြောက်ဖို့ပဲရှိတယ်။ဘာကြောင့်လဲဆိုတော့ယေရှုခရစ်တော်ရဲ့ကားတိုင်းဝေဒနာကိုအနှဲငယ်မြဝေခံစားရတယ်။ထာဝရအကျိုးကျေးဇူးကြီးတယ်။သရဖူတွေရမယ်။ဆုလက်တွေရမယ်။ဘယ်တော့မှမပြောက်ပြက်တဲ့လက်ဆောင်တွေရမယ်။ဟာလေလုယာ။အဲ့ဒါသတင်းကောင်းဝင်မဟုတ်ဘူးလား။အဲ့ဒီလောက်ဝမ်းမြောက်စရာကောင်းတဲ့သတင်းလေးဆုတွေရမယ်။အဲဖခင်ရဲ့ချီးမွမ်းခြင်းခံရမယ်။အယံဝမ်းမြောက်တယ်။စာတန်ကတော့ကြည့်လို့မရအောင်ဒီကောင်အယံမဲ့ဖြောက်မှချင်းတရားအတွက်အသက်ရှင်နေတယ်။ကျမတို့အသင်းတော်တွေထဲမှာလေအပြစ်တကယ်တော့လေကိုဖယားနဲ့နီးလေလေအပြစ်ကိုယွန်ရှာလေလေအပြစ်ကိုယွန်မုန်းတယ်။ဖယားကိုကြောက်တယ်။အပြစ်ကိုယွန်ရှာတယ်လေ။ကျမတို့အသင်းတော်တွေထဲမှာအပြစ်ကိုယွန်ရှာဖို့အကြောင်းအပြစ်ကိုကြောက်ဖို့အကြောင်းပြောရင်တခါလေလူတွေကနားလည်လွဲတယ်။တခါလာလေပြကြောင်းပဲပြောနေတာပဲတခါလာလဲအပြစ်ကိုရှောင်ဖို့ပဲပြောနေတာပဲဒါပေမဲ့တကယ်တမ်းဖခင်နဲ့ယဉ်ဤကျွမ်းဝင်တဲ့သူကလေအပြစ်ကိုယွန်းအပြစ်ကိုမုန်းတယ်အပြစ်ကိုမကြိုက်ဘူးဘာဖြစ်လို့လဲအဲ့ဒီအပြစ်ကလေလက်ဝါးကားတိုင်းကိုတောင်းဆိုတာကျမသိချစ်တဲ့သခင်ရဲ့အသက်ကိုတောင်းဆိုတာအဲ့တော့အဲ့အပြစ်ကိုယွန်းနေဗျအဲ့အပြစ်ကိုမုန်းနေဗျအဲ့တော့အရန်ဟိုအပြစ်နဲ့ပတ်သက်လာ sensitive ဖြစ်တယ်လုံးဝနေရာမပေးခြင်းအလုံးကအဲ့လိုလေအစ်တော်မှအထူးသဖြင့်ဖခင်နဲ့ယဉ်နီကျွမ်းဝင်တဲ့သူတွေကအပြစ်ကြောင့်ပြောလိုက်လို့ရှင်ပို့ပြီးတော့မှ sensitive ဖြစ်တယ်။ No လက်ခံလို့မရအောင်ဘာလို့လဲဆိုတော့ကားတိုင်းကိုတတ်မှုထားနှုန်းလို့တခင်ယေရှုဒီလောက်ထိဖိုးခပေးသွားတာဒုတွေအပြစ်နဲ့အပေးယူမလုပ်တင်ပါအောင်။ဟမ်ဒီလောက်လေးများမေတ္တာနဲ့လျှော့လိုက်ပေါ့မေတ္တာမရှိတာမဟုတ်ချစ်တယ်မေတ္တာရှိတယ်အပြစ်သားတိုင်းကိုလည်းချစ်တယ်ဒါပေမဲ့အပြစ်နဲ့ပတ်သက်ရင်နည်းနည်းမှမလျှော့ခြင်းဘူး။ဘာကြောင့်လဲဆိုတော့လဝါကားတိုင်းကိုအဖိုးခပေးထားရလို့ဟာလေလုယာဒါ site track လေးပေါ့နော်။ site track လေးဖြစ်ပါတယ်လို့။မဿဲ24ကိုလေးကိုလည်းကြည့်ခြင်းနဲ့မဿဲ24အငယ်6မှာထိုကာလ၌လူများတို့သည်တင်တို့ကိုညင်းဆဲခြင်းအသေးသက်ခြင်းကိုခံစေခြင်းကအနှံကြလိမ့်မည်။ငါ၏နာမကြောင့်လည်းခသိန်းသောလူမျိုးတို့သည်တင်တို့ကိုမုန်းကြလိမ့်မည်။အကြောင်းမရှိဘာအကြောင်းမှမရှိယေရှုနာမကြောင့်အမုန်းခံရတာဖြောက်မှတ်ခြင်းတရားအတွက်အသက်ရှင်လို့အမုန်းခံရတာအမြင့်ကတ်ခံရတာယေရှုအကြောင်းပြောလို့လို့တည်င်းကောင်းပြောလို့လို့တသေးခံလို့လို့အမြင့်ကတ်ခံရတာအဲ့လိုဖြစ်လိမ့်မယ်အဲ့လိုဖြစ်လိမ့်မယ်ချစ်တော်မိတ်ဆွေအဲ့ဒီချိန်မှာဝမ်းမြောက်လိုက်ပါယေရှုခရစ်တော်ရဲ့လဝါးကားတိုင်းဝေဒနာအကျဉ်းအကျံကိုခံရတယ်လို့ရှင်ပေါလုကပြောသွားတယ်ဧဝံဂေလိတရားကြောင့်ဒုက္ခခံရတဲ့အထဲမှာတမန်တော်တွေအားလုံးခံရတာပေါ့နော်ဒါပေမဲ့ရှင်ဘောလူကတော့အကြီးဆုံးဖြစ်မယ်ထင်တယ်နော်ယေရှုကိုယ်တိုင်ကလည်းပြောတယ်ငါနာမကြောင့်သူအများကြီးဒုက္ခဆင်းရဲခံရဖို့ရှိတယ်ဆိုတော့လေအဲ့ရှင်ဘောလူသူပြောခဲ့တဲ့အရာလေးလည်းပြောခြင်းတယ်နှစ်သိ37မှာ
ติโมธีโอวาทสารดุริยางค์สองขันธ์ที่3อังเก17มาဖြစ်ပါတယ်นิติ317အရှိနာလေးကိုမဖတ်တော့ဘူးเนาะသူအဲဒါမဲ့ဖတ်လိုက်ပါမယ်တဆေရနဲ့စပြီးဖတ်လိုက်မယ်ငါဆုံးမဩဝါဒပေးခြင်းအကျင့်ချင်းချင်းကြံစီခြင်းတစ္ဆာဆောင်ခြင်းစိတ်ရှည်ခြင်းချစ်ခြင်းသီးခံခြင်းတို့ကို၎င်းအန်တီယုတ်မျိုးဤကောနီမျိုးလူတရမျိုးတို့၌ငါခံရတကယ်သူအရရတို့၌ခံရသောညင်းဆဲခြင်းဆင်းရဲခြင်းတို့ကောင်တင်းတီရှာဖွေနားလဲရပြီထို့တို့တော့အမှုတို့ကိုငါတွေ့ရတော့လေတွေ့သမျှတို့မှသခင်ဖျားသည်ငါကိုကယ်နှုတ်တော်မူပြီတွေ့သမျှတို့မှသခင်ဖျားသည်ငါကိုကယ်နှုတ်တော်မူပြီဘလောက်တွေ့ရမလဲဘလောက်ကြုံရမလဲဘလောက်အထိကြုံရမလဲအေဝံဂေလိတရားကြောင့်အဲ့ဒီတွေ့သမျှအแทကကဲနှုတ်တာဖြစ်တယ်ရှင်ဘောလူဒီတိုင်းပဲပြောသွားတယ်ဒါကြောင့်ချစ်တော်မိညီကိုမောင်မတို့ကိုဘလောက်ဆင်းရဲဒုက္ခတွေခံရမလဲကိစ္စမရှိကဲလွတ်လိုက်မယ်သခင်ဖျားကဲလွတ်လိုက်မယ်ဟာလေလုယာဒါကြောင့်အဲဝံဂေလိတရားကြောင့်ခံရတယ်ဆိုရင်ဝမ်းမြောက်ပါကိုယ့်ရဲ့အကျိုးဟာကြီးတာဖြစ်တယ်လို့နောက်ဆုံးအချက်နံပါတ်9အချက်ကယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းဖြစ်တယ်ယုံကြည်ခြင်းကို sorry ယုံကြည်ခြင်းကိုစစ်ကြောခြင်းဖြစ်တယ်နောက်တနည်းပြောရလို့ရှင်လေတန့်ရှင်းတဲ့အသက်တာမှာစင်ကြယ်တဲ့အသက်တာမှာအသက်ရှင်ဖို့အတွက်တန့်စင်ပေးခြင်းလည်းဖြစ်တယ်။နောက်တနည်းပြောလို့ရှင်ဖျားနှစ်သက်တဲ့အသက်တာမှာရှိလားဖျားကျေနပ်အောင်အသက်ရှင်နေလားဆိုတာစစ်ဆေးခြင်းလည်းဖြစ်တယ်။ကောင်းတဲ့အရာဖြစ်တယ်နော်။အဲ့လိုကြုံရတဲ့အခါကိုဘလို့ရက်တည်မလဲ။နှုတ်ကပတ်တော်ပေါ်မှာရက်တည်ပါ။ဘဘူးမှကြုံရမယ်ဆိုတာတော့သိတယ်ဘဘူးမှကြုံကျင်တဲ့သူမရှိဘူး။နုတ်ကပတ်တော်ပေါ်မှာယက်တီနုတ်ကပတ်တော်ပေါ်ပဲဝန်ခံယေရှုခရစ်တော်ကိုအကိုပဲစစ်ဆေးကြည့်ထာဝရကိုရမယ့်အကျိုးတွေကိုကြည့်ပြီးခဲ့တာတွေကိုပြန်ပြီးကြည့်မနေနဲ့တော့အနာဂတ်ကိုကြည့်အနာဂတ်မှာကိုရမယ့်အကျိုးတွေကိုကြည့်နုတ်ကပတ်တော်ပေါ်မှာကြည့်တင်အောင်မြင်သွားနိုင်မှာဖြစ်တယ်လို့တစ်ပေခန်းကြီးတစ်အငယ်6နဲ့9လေးကိုဖတ်ချင်တယ်တစ်ပေခန်းကြီးတစ်အငယ်6နဲ့9မှာဖြစ်ပါတယ်အရေးကြွ၍စုံစမ်းခြင်းကိုခံနိုင်တော်လေပျက်စီးတတ်သောရွှေကိုစုံစမ်းစစ်ကြောစုံစမ်းခြင်းထက်တင်တို့ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တာ၍မြတ်သည်နှင့်ယေရှုခရစ်ပေါ်ထွန်းတော်မူသောအခါအချီးအမွမ်းဂုံအသေးဘုံအာနုဘော်အလိုငါဖြစ်မိကြောင်းအထူးထူးအပြားပြားသောစုံစမ်းနှောက်ယှက်ခြင်းကိုခံရသောအကြောင်းရှိလျင်တင်တို့သည်ယခုခဏခံရ၍ဝမ်းနည်းတော်လေအထက်ဆိုခဲ့ပြီးသောကျေးဇူးတော်ကိုထောက်၍ရွှန်လန်းသောစိတ်ရှိကြ၏ဟာလေလုယာဘလို့ခံရတာလဲယခုခဏခံရ၍ဝမ်းနည်းတော်လေစင်ရဲ့ဒုက္ခခံရတဲ့အခါမှာခုနဝမ်းမြောက်ပါလို့ပြောတယ်လေယေရှုကြောင့်ခံရတာဒါပေမဲ့ဝမ်းနေတဲ့အချိန်ရှိတယ်မိတ်ဆွေကျွန်မလည်းဝမ်းနေတာပဲကိုရောဝမ်းနေတယ်ခန္ဓာကိုယ်ကနာကျင်တော့ဝမ်းနေတယ်ကြုံရတယ်ဒါပေမဲ့ကျမ်းစာပြောတာပြန်ကြည့်လိုက်တော့ဩယခုခဏခံရ၍ဝမ်းနေတော်လေဩခဏပါပဲဝမ်းနေတာလည်းခဏပါပဲအခုဝေဒနာခံရတာလေခဏပါပဲဟာလေလုယာဖခင်ပေးတဲ့ဂျေစုတော်များလုံးတို့လေယေရှုပေါ်ထွန်းတဲ့အခါမှာတဲ့အချီးမွမ်းခံရမယ်ဂုံအသေးရှိမယ်ဘုံအာနုဘော်ရှိမယ်ဟာလေလုယာအဲ့ဒီဂျေစုတွေကိုရမယ်အဲ့ဒါကြောင့်ရှင်လန်းတာအဲ့ဒီဂျေစုတော်တွေကိုပြန်ရည်တွက်တော့ရှင်လန်းနိုင်တယ်ဆိုတော့ဒီလိုဖြစ်မှာပေါ့ဒုက္ခပြတနာကြုံတဲ့အခါလေဆင်းရဲဒုက္ခကြုံတဲ့အခါဒီဘက်ကနာကျင်တော့ဝမ်းနည်းတယ်ဆင်းရဲဒုက္ခကြုံတော့ဝမ်းနည်းတယ်ဒီဘက်ကခံရတော့ဝမ်းနည်းတယ်ကြုံတယ်ဝမ်းနည်းတယ်ဝမ်းနည်းတယ်ကြေခွဲတယ်ဒါပေမဲ့ယေရှုပြန်လာတဲ့အခါမှာကိုရမယ်ဂုံအသေးတွေယေရှုရဲ့ချီးမွမ်းခြင်းတွေရမယ်ဘုံအသေးတွေရမယ်အဲ့ဒါတွေကိုပြန်စဉ်းစားလိုက်တဲ့အခါကျတော့ရှင်လန်းသွားတယ်နောက်တနည်းပြောရင်ဝမ်းနည်းလိုက်ဝမ်းတာလိုက်ပေါ့ဒါအဲ့လိုမျိုးကိုတကယ်ကြုံရတဲ့အခါအဲ့လိုဖြစ်တယ်အခုပဲဝမ်းနည်းပလဲဖြစ်ဟာခဏနေဆူတောင်းဖခင်မျက်မှောက်တော်ထဲရောက်တော့အယံဝမ်းမြောက်ခဏနေကိုဝမ်းနေနေတဲ့အရာတွေကိုလောကအရာတွေကြည့်တော့ဝမ်းနေတာပေါ့နော်ဝမ်းနေတယ်ချစ်ချင်းပြန်ဖခင်စီလဲလိုက်တယ်ကိုရောနှုတ်ကပတ်တော်ကဒီလိုပြောတယ်နှုတ်ကပတ်တော်တွေကြွေးကြော်ပြန်ပြီးဝမ်းမြောက်သွားတလဲစီလာတယ်တလဲစီလာတယ်ချစ်တော်မိတ်ဆွေတလဲစီလာတယ်ဟာလေလုယာဒါကြောင့်လေကျွန်မအခုခုနှစ်ချက်ကြည့်သွားတယ်နော်ဟာတစ်ကြောင်လားနှစ်ကြောင်လားသုံးကြောင်လားအဲ့ဒီလိုကြည့်နေတာထက်နေအဲ့လိုကြည့်နေတာထက်ကိုကြောင့်ဖြစ်ရင်ကိုကဝင်ချတောင်းမှလို့ရတယ်သူတပားကြောင့်ဖြစ်ရင်ကိုစားပြုဆုတောင်းပေးလို့ရတယ်ယေရှုခရစ်တော်ကြောင့်ဖြစ်လို့ရှင်တာ၍အကျိုးကြီးတယ်ဆိုတာသိပြီးဝမ်းမြောက်ဖို့ရှိတယ်
ကိုယ့်ရဲ့ယုံကြည်ခြင်းကိုစစ်ကြောတာကောင်းတာပေါ့ကိုယ့်ရဲ့အထဲမှာအမိုက်တရိုက်တွေရှိတယ်လေကိုယ့်ရဲ့စိတ်တဘောထားလည်းဖြူစင်တာမဟုတ်သေးဘူးလေနော်ကိုယ့်ရဲ့ကျင့်စာရိတ္တလည်း 100%ဟုတ်သေးဘူးလေအဲ့တော့တန့်ရှင်ရေလုတ်ပေးနေတာကောင်းတယ်ကောင်းတယ်အမေကောင်းတယ်နာတော့နာလာပေါ့ဒါပေမဲ့ကောင်းတယ်ဆိုတော့ရှင်လန်းဖို့ပဲဖြစ်တယ်ဆိုတော့အဲ့ဒါတည်ပြီးသွားပြီဒါပေမဲ့အမြဲတမ်းဘာကြောင့်လဲဘာကြောင့်လဲဆိုတာကြည့်နေတာတဲ့ဘာအတွက်လဲဆိုတာကြည့်ရင်ပုံမှန်လိမ့်မယ်ချက်တော်မေးစွေရှင်ယောဟန်ခရစ်ဝင်ခန်းကြီး 9 ယေရှုတို့ပြစ်ကြောင်လားသူ့မိဘအပြစ်ကြောင်လားတဲ့အဲ့လိုမေးတယ်ယေရှုပြန်ဖြေတဲ့စကားလေးကိုကြားစေခြင်းတယ်လူကဒီလိုပဲအကြောင်းတစ်ခုအကြုံပြီးပြဿနာတစ်ခုခုတွေ့ရင်ဘာတို့ကြောက်လဲဒီတယောက်ဆိုရင်ချက်ပလိုက်ဒီလိုဖြစ်စေခြင်းတယ်လေဖြစ်စေခြင်းအဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးဘာတို့ကြောင်လဲဘာကြောင်လဲဆိုတာတဲ့ဒီထက်ပိုပြီးမြင်တတ်ဖို့လိုတယ်ဆိုတော့ယေရှုပြောတာလေးက
ကိုတွေ့မြင်တော်မူ၏အမေဝမ်းထဲကမိဝမ်းထဲကနေမှမွေးကလေးကမျက်စိကန်းတာဟိုးဝမ်းမှာဗတ္တတရေယူကလေးကမျက်စိကန်းနေတာအဲ့တော့တပည့်တော်တွေကမေးပြီဗောဒါအမိဘာအပြစ်လားကလေးအပြစ်လားတဲ့အငယ်၃လေးကိုဖတ်ချင်တယ်ယေရှုကလည်းကိုယ်အပြစ်ကြောင့်မဟုတ်မိဘာအပြစ်ကြောင့်လည်းမဟုတ်ဖယားသခင်အမှုတော်ကိုသူ၌ထင်ရှားစေမိအကြောင်းသည် ဒါဆိုလို့ရှိရင်သူမျက်စိကန်းတာဖရားအလိုတော်လားမေးစရာလေမေးစရာဒီလိုမေးတတ်ကြအဲ့လိုမဟုတ်ပါဘူးဖရားကမျက်စိကန်းမှုအလိုမရှိပါဘူးအလိုမရှိယေရှုပြောနေတာမင်းတို့ကြည်နေတာမားတယ်ဘာတို့ကြောင့်လဲဘာကြောင့်လဲဒီလိုလူအနေနဲ့အကြောင်းရင်းနေလိုက်ရှာနေတာကြည်နေတဲ့နေရာကမားတယ်အကြောင်းနေလူတွေကြည်ဖို့မဟုတ်ဘူးဖြေရှင်းပေးနိုင်တဲ့သခင်ကိုကြည်ဖို့ဖြစ်တယ်ဟာလေလုယာမိဘပြစ်ကြောင့်လဲမဟုတ
ဖျားဘုံထင်ရှားစေဖို့ဖျားရဲ့အနာငြင်းခြင်းကိုထင်ရှားစေဖို့ဖြစ်တယ်။တခါကလေးကျမတို့စင်းရဲ့ဒုက္ခကြုံတဲ့အခါမှာကြည်နေတဲ့နေရာမှာတတ်တယ်။ဘာကြောင့်လဲဒါစာရန်ကြောင့်လားကိုယ်ပြစ်ကြောင့်လားဖျားဘုံထင်ရှားဖို့လားအဲဒီလိုမေးတာကျမတို့သိခဲ့ပြီးပြီမိကုန်သုံးခုနဲ့ဖြေရှားတာနော်ဘာလို့ပြစ်ကြောင့်လဲစာရန်လုတ်တာလားကိုယ်ပြစ်ကြောင့်လားဖျားဘုံထင်ရှားတာလားဒီမိကုန်လေးသုံးခုန
တယ်။နောင်တရဝင်ချတောင်းမှဖះခွန့်လွတ်တယ်။ဘယ်တော့မှပြန်မလုပ်ဘူးဖះစီပြန်လဲလား။မှန်ဖះနဲ့မှန်အောင်လေဖះကဖြည့်ရှင်ပေးလိမ့်မယ်။ဒါပေမဲ့ဘာကြောင့်လဲဆိုတာဆိုတဲ့အရာတွေနဲ့လုံးချလိုက်နေတာထက်ဖះသခင်ကတာ၍ကြီးရွတ်မှုကိုပြုဖို့ရှိတယ်။ဖះရဲ့ဘုံထင်ရှားဖို့ဖះရဲ့အမှုထင်ရှားစေဖို့ဖြစ်တယ်ဆိုတာအဲ့ဒီအတွက်ဖြစ်တယ်ဆိုတာကိုမြင်တတ်ပြီဆိုရင်လူแท้မှအဖြေမရှာတော့ဘူးသခင်แท้မှပဲအဖြေရှာတော့မယ်ဟာလေလုယာကျွန်မအာကျွန်မ quiet time လေးနဲ့ကျွန်မအဆုံးသတ်ချင်တယ်လေအာကျွန်မ February လတုန်းကကျွန်မ quiet time ယူတယ်ဆက် quiet time ယူရေးထားတာလေးကိုပြန်ပြန်ကြည့်ရင်ကျွန်မကိုယ်တိုင်လေးခွန်အားရတယ်ကျွန်မအခုဒီအာဆင်းရဲဒုက္ခအကြောင်းကိုပြောတဲ့အခါမှာကျမကိုယ်တိုင်ဖြတ်ကျော်ခဲ့တဲ့အရာလည်းဖြစ်တယ်ကျမခွာရတိုင်းနေရေးထားတဲ့အရာလေးတွေကိုစုဆောင်းပြီးတော့မှဝေမျှခြင်းလည်းဖြစ်ပါတယ်လို့အဲ့ထဲကဒီအရာလေးကိုတော့ဖတ်ပြခြင်းတယ်ကျမခွာရတိုင်းကအသင်းတော်ကလူလေးတွေလှုပ်ထားတာ fake moves ယုံကြည်ခြင်းကတောင်တွေကိုလည်းရွှေ့နိုင်တယ်ဆင်းရဲဒုက္ခပြဿနာတွေကိုလည်းရွှေ့နိုင်တယ်တိတ်တော့မလတော့ဘူးပေါ့နော်ကြာပြီဆိုတော့လေမလအဲ့လိုလေးဖြစ်နေပြီမလတော့မလပေမဲ့အဓိပ္ပာယ်ရှိတယ်အဲအဲ့ထဲမှာကျမ February 23ရက်နေ့တုန်းကကျမရေးထားတဲ့အရာကျမခေါင်းစဉ်လေးပါဖတ်ပြခြင်းနဲ့ခေါင်းစဉ်ကဘာကြောင့်ဖြစ်တာလဲလို့မမေးတော့ပါတာ၍ကြီးတော်အမှုအတွက်ပါတဲ့ Hallelujah ကျမတမန်တော်ဝတ္ထုခန်းကြီး28အငယ်3လေးကိုချရေးထားတယ်ပောလုသည်သင်းကိုဆုတင်း၍မီးပေါ်မှထည့်စဉ်တွင်မွေဆိုးသည်ငွေထဲကထွက်၍ပေါလုလက်ကိုတွယ်လျက်နေ၏ပေါလုကဧဝံဂေလိတရားကြောင့်ထောင်ကျခံရတာဟိုးဒီအဲ့ကျွန်းမှာရှိတဲ့လူတွေကဧဝံဂေလိတရားကြောင့်ထောင်ကျတယ်လို့ဘယ်သိပါမလဲဘယ်သိပါလဲ तू ကထောင်သားပဲသိမှာလေအကျဉ်းသားပဲသိမှာလေအဲ့တော့တင်မောတွေပြဲမုံတိုင်းတွေကြာဒုက္ခတွေရောက်ခါတဲ့ဒုက္ခတွေပြည့်နေအဲ့ဒီကျွန်းပေါ်ရောက်လာ
ไอ้จุ่มบ่ยาวดอมีหลุมเลยสุบิมาทีนี่ตั้วเตอารมณ์เตอปลุกเลยเตราบ่เตปิรมาไอ้ดิทีอมีบ่งเทอทีนละแท้แต่คามาทีนแท้ก็ตะคาเนี่ยอย่างอสิทธิ์เปี้ยนเนี่ยหมวยอ่ะปอลุเล็กกูไก่ละฮ่าไอ้ดออ ထောင်အခုအကျဉ်းအကျဉ်းသားဖြစ်တယ်အဲ့ဒါတင်မကောင်းမုံတိုင်းတန်ခံရတယ်တေဘေးကလွတ်တာအားတော်မှမရအောင်ဟိုမှာမွေစိတ်တက်ပြီးသူတေတော့မှာပဲအချိန်လဲတင်မလဲဆိုတာကြည်နေတာကျွန်တော်လူတွေပြောတတ်တယ်မလားကံဆိုးမသွားလေရမိုးလိုက်လို့ရရွာယုံကြည်သူမှာကံမရှိနော်ကံမရှိဖယားသခင်ရဲ့စီမံကိန်းထဲမှာဖြစ်လာတာဖယားအခွင့်မရှိဘာမှမဖြစ်နိုင်ဘူးကံကြောင့်ဖြစ်တာမဟုတ်ဘူး ဒါပေမဲ့ပြောပြတာလေလူတွေကဒီလိုပြောတတ်ကြတယ်ကံဆိုးမသွားလေရမိုးလိုက်လို့ရွာအခုတော့ပေါ်လူကအေးဝံဂေလိတရားကြောင့်ထောင်ကြထောင်ကြတာတွေမကောက်တင်းပေါ်နဲ့သူ့ကိုတဲသွားရောမမွေသွားခြင်းနဲ့ဆိုလို့တဲသွားမုံတိုင်းနေကြဒုက္ခတွေရောက်အသက်ဘေးကမနှဲမှလွတ်လာတာအခုကျွန်းပေါ်ရောက်မွေပွေးကြိုက်ပြန်ပြီဟာလေအဲ့ကျွန်းပေါ်ကလူတွေကြည့်နေတာဘယ်ချင်းဒီကောင်ပြိုလဲပြီးကြသွားမလဲမသိဘူးရှင်ပေါ
ရှင်ပေါ်လူကိုဘာပြောလဲဟာသူကလက်ဖျားဖျားမယ်တဲ့ဖြစ်သွားတော့လူရဲ့စိတ်ကပြောင်းတက်တယ်လူတွေရဲ့စိတ်ပြောင်းတက်တယ်လက်ဖျားဖျားမယ်တဲ့မသိဘူးဒီလောက်ပြင်းနဲ့မွေကြိုက်တာတော့မသိဘူးဆိုပြီးတော့မှပေါ်လူကိုရှစ်ခိုးတော့မယ်တော့ဖြစ်လာတယ်ဆိုတော့ဒါအဓိဖြစ်ပြကျမဟိုကျမဟိုကျမ်းပိုက်ကလေးခြားရည်တယ်ပြီးလို့ရှိရင်ကိုနားလေတဲ့အတိုင်းပေါ့နော်အတိတ်ပဲပေါ့နော်မီနင်းဆိ
phat pya chin ne meaning bo no adait be jama na le de ya paw lu ga acha tu mya kae do pyin lou sia shi da lou da ba tacha tu ri ma phit be thu thu cha cha mwe mwe so atwe khan ya de lu yai ni thin de lo ba be so do tu so do amu yauk de lo ma sia shi de but jama english lo ba ma lo yo ye de but phaya ko chao yun yo te tu twet phaya ma ta ywe ji do a jan si do shi de ဒီ အမှု အရာမှာ လူ ရိုင်းတို့ကို တတ်တည် ခံစရာ ဖြစ်လာတယ် ဖခင်ရဲ့ တကူတော် ထင်ရှားဖို့ ဖြစ်လာတယ် ဟာလေလုယာ ကျွန်မ လက်တွေ့ ရေးထားတာလေ ဖတ်ပြခြင်းလို့ပါ လက်တွေ့ ရေးထားတာ တစ်ခါတစ်ခါ ကို ကျမ်းမာ ရေးကို အားမရဘူး မြန်မာ ပြည် ချင်းတွေလည်း အများကြီး ဖြစ်နေတဲ့ အချိန် ပေါ့ နော် ဖေဗူလာ လာ ဆိုတာ တစ်ခါတစ်ခါ ကို ကျမ်းမာ ရေးကို အားမရပါ စိတ်သွားတိုင်း ကို မပါနိုင်တာ အချိန်ချင်း ပဲ why လို့ စဉ်းစား မိချိန် လည်း ရှိပါတယ် ကျွန်မ လည်း ရှိခဲ့တယ် ရှိတယ် but halavi ayoli ayoli but phaya ye tagu ro tin sha bu phit de phaya ye boun ro tin sha bu phit de lo yong bi a mye myo lin ko sa ni ba de takha takha ko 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 a mya ba bu but stay I will trust God amen he has greater plan for his glory phaya ye boun ro twe phaya ma ta ywe ji de a jan si shi da chao jama set bi phaya ko yong ji myo lin ni ba me I will know it one day. Any chain ma ro ma ti yu. Ti yet do ti ma bo. So today I will praise him. Hallelujah. Da jama yi tha de a ya le phit ba de. Sin ye dukkha chou ni ya de a kha ma na ma le de ha de shi de. Da ba me phaya ga ta ywe ji de a ya twet pyin tha de so da yong pi ro ma chi mwa ne. Any ni ya yi tha de lo be sin ma a jet jama le phaya go chi mwa ne. Ba chaung le so ro any chain ma twet ya au. မမြင်ရအောင်ဒါမဲ့ဖခင်မှာတာ၍ကြီးတဲ့အကျံစီရှိတာဖြစ်ပါတယ်လို့ဒါကြောင့်ဘာကြောင့်လဲလို့မမေးတော့ပါဘူးတာ၍ကြီးတော်အမှုအတွက်ဖြစ်ပါတယ်အယောက်စီတိုင်းဖခင်ကောင်းကြီးပေးပါစေဆုတောင်းဆက်ကံရအောင်ယေရှုခရစ်တော်ဖခင်ကျွန်တော်တို့ကိုယ်တိုင်စင်ရဒုက္ခကြုံတဲ့အခါမှာဘာကြောင့်လဲဘာတို့ကြောင့်လဲသူကြောင့်ဆိုပြီးတော့မှအမျိုးမျိုးအကြောင်းရင်းရှာတတ်မိပါတယ် ညိုလဲညိုမိတတ်ပါတယ်ရံမှုတတ်ပါတယ်စိတ်ဆိုးတတ်ပါတယ်ဒါပေမဲ့ဒီနေ့ဒီနှုတ်ကပတ်တော်အားဖြင့်ကိုရောလမ်းပြလို့ယေရှုတင်တယ်ဘာတို့ကြောင့်လဲဘာကြောင့်လဲမမေးတော့ပါဘူးကိုရောဘာကြောင့်လဲဆိုတော့ကိုရောမှာတာ၍ကြီးမားတဲ့အကျင့်စီရှိတယ်ဆိုတာသိလို့ပါကိုရောဟာကိုရောရဲ့အမှုတော်အတွက်
ပြုရာဖြစ်တယ်။ဒါ၍ကြီးတော်အမှုကိုထင်ရှားစေဖို့ဖြစ်တယ်ဆိုတာကိုနားလည်ပြီးတော့မှကိုရောပြင်ထားပေးတဲ့အမှုအတွက်ကိုရောပြင်ထားပေးတဲ့ဘုန်းတော်အတွက်ကြိုတင်၍ချီးမွမ်းတဲ့သူများရောက်စီတိုင်းဖြစ်စေပါ။အသက်တာများကိုအနန္တရေရှုခရစ်တော်၏နာမနဲ့ဆုတောင်းဆက်ကပ်ပါ၏။အာမင်။ရောက်စီတိုင်းကိုဖျားထူကောင်းကြီးပေးပါစေ။